ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုတက်ဆက်ပေးခြင်းတဲ့သတင်းဆောင်ရာလေးကတော့ဖေဖေချောင်းမြူနေတာကိုကြည့်ပြီးတခိခိနဲ့ရင်မောခုံပေါင်နေတယ်။တာဖြစ်သူကုန်းရှင်တို့ရဲ့ဗီဒီယိုလေးကိုခြားပြလာတယ်။ဖေဖေနေတို့ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်နမေကျော်တရုတ်ဆောင်တယောက်ဖြစ်တဲ့နေတို့ကတော့ပရိသတ်တွေရဲ့ချခင်အားပေးမှုကိုပြေဝါရရှိထားခဲ့တဲ့ပရိသတ်ချစ်တော်မင်းသားတစ်လက်ပဲဖြစ်ပါတယ်တရုတ်ဆောင်နေတူဟာလက်ရှိမှာနှုပညာလုပ်တွေကိုရနာထားပြီးဇနီးတဲ့နဲ့အတူအေဂျင့်နဲ့မိသားစုဘဝလေးကိုအချိန်ပေးကုံဆုံးနေကြတာလည်းဖြစ်ပါတယ်။ပရိသတ်တွေအားလုံးသိထားပြီးသားအတိုင်းနေတူရဲ့ဇနီးဖြစ်သူကတော့ပထမအဆုံးသားဦးလေးကိုမွေးဖွားထားပြီးခင်မုန်းဖြစ်သူရဲ့ဘေးမှာနေပြီးခင်မုန်းရဲ့သားလေးအပေါ်မှာလူလီသေးမရှိပြည့်စုံအောင်ဂရုစိုက်ပေးနေတာပဲဖြစ်ပါတယ်။တနေ့တခြားအရွယ်ရောက်လာပြီးချစ်စရာကောင်းလုံးနဲ့သားလေးကုန်ရှင်တူဟာဆိုရင်လေပရိသတ်တွေရဲ့ချစ်ချင်းမြတ်တာတွေကိုပြေဝရရှိထားတဲ့ကလေးလေးဖြစ်ပါတယ်ဒီတစ်ခါမှဆိုရင်လေဖေဖေနေတူကချစ်စရာကောင်းတဲ့သားလေးကုန်ရှင်တူရဲ့ဗီဒီယိုလေးတစ်ခုကိုပရိသတ်တွေကိုပြသလာခဲ့တာဖြစ်ပါတယ်ဖေဖေနေတူချောင်းမြူနေတာကိုတခိခိနဲ့ရှင်မောပြီးပျော်ရွှင်မြူးကြွစွာခုံပေါက်စော့ကစားနေတဲ့သားလေးကိုအမတ်တရဗီဒီယိုလေးရိုက်ထားလိုက်တာပဲဖြစ်ပါတယ်စတဲ့ပရိသတ်ကြီးလေဂျူနီယာနေတိုးလေးကိုဖေဖေနေတိုးလိုပဲချစ်ပေးကြပါဦးနော်